ယံပရိဒံအကျဉ်ခန္ဓာသုတ်ပရိတောတိသဘာတိဝိသဇာတိနံလုံးစုံအစိပြင့်ထံသောငွေနဂါမျိုးမှန်သမျှတို့၏ခေါ်ရန်ကျန်တဲ့လာစွာသောဝိသံစိတ်ကိုဒိဗ္ဗမန္တာကရံဝိယနမန္တယနစေဝကဲ့သို့နာသည်တိပေဖြောက်ပျက်စီနိုင်၏ဒေသံစီမှာကျွမ်းကြံသောပရိဒယံစာပြီ ဘိယံအနေအတွဲအတွဲကိုလည်းနာသည်တိပေဖြောက်ပျက်စီနိုင်၏အာနာခိတံမိဂရေတသိန်းတိဟုသောအာနာခိတကဲ့လုံး၌တပ္ပဒါကျွမဲဟုသောလုံးစုံသောနေရာ၌တပ္ပဒါခါခသိန်းတပ္ပပါဏိနံအလုံးစုံသောတတဝါတို့၏ဒေသံအစိမ့်မှကျွမ်းကြံသောပရိဒယံစာပြီးဘိယံကိုလည်းတပ္ပတော်ပြီး ကျွမ်းမဲဟုသောလုံးစုံအပြင်လည်းနိဝရေတိတားမြစ်နိုင်၏တံပရိဒံထိုကဲ့သို့တကုအာနိသင်နှင့်ပြည့်စုံသောခန္ဓာသုတ်ပရိဒေါ်ကိုဟေအိုသူတော်ကောင်းတို့မယံငါတို့သည်ဗနာမညီညာဖြဖြရွတ်ဆိုကြကုန်သောဝိရုပကေဝိရုပကမိယကျော်ဟုနဂါမေမျိုးတို့နှင့်သဟသူတကွာ မေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။ဣရာပတိဣရာပထမြေယာကျော်ဟုနဂါမေမျိုးတို့နှင့်သာတူတကွာ။မေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။စဗျာဗုဒ္ဓေဣစဗျာဗုဒ္ဓမြေယာကျော်ဟုနဂါမေမျိုးတို့နှင့်သာတူတကွာ။ မေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။ကန္နာဂေါတမကေဟိသာကန္နာဂေါတမကမြေယျောနဂါမေမျိုးတို့နှင့်သာတူတကွာ။မေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။အဘာရကိအခြေမရှိသည့်မျိုးစားတိမြတ်စွာတတဝါနန္ဒတို့နှင့်သာတူတကွာ။ မေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။ဒွိပါရကိအခြေနှစ်ချောင်းရှိသည့်မျိုးစားတိမြတ်စွာတတဝါနန္ဒတို့နှင့်သာတူတကွာ။မေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။စတုပရိဟိအခြေလေးချောင်းရှိသည့်မျိုးစားတိမြတ်စွာတတဝါနန္ဒတို့နှင့်သာတူတကွာ။မေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။ ဘုဗ္ဗရေမြာသောအခြေရှိသည့်မျိုးစားတိမြာစွာတတ္တဝအနန္တတို့နှင့်သဟာဒုရကဝမေင္ကယိမေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေသတည်း။အဘာရကောအခြေမရှိသောတတ္တဝသည်မင်္ဂကိုမာယင်သည်မငြင်းဆဲပါစေနှင့်။ဒွိပါရကောအခြေနှစ်ချောင်းရှိသောတတ္တဝသည်မင်္ဂကိုမာယင်သည်မငြင်းဆဲပါစေနှင့်။ သတ္တဝါသည်မင်္ဂကိုမာယင်သည်မငြင်းဆဲပါစေနှင့်ဘုဗ္ဗရောအခြေမြတ်စွာရှိသောတတ္တဝါသည်မင်္ဂကိုမာယင်သည်မငြင်းဆဲပါစေနှင့်တပိလုံးစုံကုန်သောတတ္တံအာယုံငါးရဲ့ညိကတ္တသောတတ္တဝါတို့သည်၎င်းတပိလုံးစုံကုန်သောပါဏံထွက်သက်ဝင်သက်ရှိသောတတ္တဝါပေါင်းတို့သည်၎င်း တပိလုံးစုံကုန်သောပုဂ္ဂလပုဂ္ဂိုလ်များတို့သည်၎င်းဗတ္တရာနိကောင်းကျိုးချမ်းသာမင်္ဂလာတို့ကိုပတ်တန်တုတွေ့ကြမြင်ကြပါစေကုန်သတည်း။ဂေဟိစေတဇုံတယောသောတတ္တဝါတို့ပါပံယုတ်မှညစ်ဆိုမကောင်းကြသည်မာဂမမရောက်ပါစေနှင့်ဘုရောကျွမ်းမဲ့သောလုံးစုံကိုဂုံတိမြင်ဖျားရှင်သည်အပမနောဤ၍ဤမြကနန်းချာ၍မရနိုင်အောင် မြမြောင်သောဂုံတော်ရှိပါပေ၏။ဓမ္မောမေဖို့နိဗ္ဗာန်ဓမ္မကံဟုစေရန်သောတရားတော်မြတ်သည်အပမနောဤ၍ဤမြကနန်းချာ၍မရနိုင်အောင်မြမြောင်သောဂုံတော်ရှိပါပေ၏။တံခိုအရိယရှိဘောတံဃာတို့သည်အပမနောဝဤ၍ဤမြကနန်းချာ၍မရနိုင်အောင်မြမြောင်သောဂုံတော်ရှိပါပေ၏။ တရိသဘာနီကိုပြင့်တွားရွေသွားရကုံသောဟိဝိစီကမွေကိမိကောက်တို့သည်၎င်းတတပရိကင်းချင်များတို့သည်၎င်းဩနာနာဘိပင့်ကိုတို့သည်၎င်းတရဘူးတက်တူတို့သည်၎င်း
မသည်ကကျွတ်တို့သည်၎င်းပမာဏဝန္တာနိနိုင်ရှင်မွေရာမြားစွာထိုးထိုးအာဟုသောရှိကြကုန်၏မိငါသည်ရခဆောင်လျှောက်ကိုကတာပြုအပ်ပြီးမိငါသည်ပရိဒံဝဉ္ဉင်လဲပပရိဒံဝဉ္ဉင်လဲပဆောင်လျှောက်တတ်သောအကာယံကိုကတံပြုအပ်ပြီးဘုဒ္ဓာနိဆိုခဲ့သမျှတတဝါနန္တာတို့သည်ပဋိကမံသူဝေစွာရှောင်လွယ်ဖဲ့ကြကုန်လော အမတာပြင်သာနေလေရှိသောထုံငါသည်ဘဂဝတ်တော်ငါတို့ထိတ်တင်ဂေါရမရှင်တော်မြတ်ဖျားအာနမောယုသိမြန်တို့လက်အုပ်မွေရှိခိုးပါ၏တတ္တနံခုနစုကုံသောတမသမ္ဗုဒ္ဓနံဝိပတိတိကိဝတ္တဗုဂကုတံဂေါနာကုံကတဗ္ဗဂေါရမအရိမတ္တယဖျားရှင်တို့အာနမောယုသိမြန်တို့လက်အုပ်မွေရှိခိုးပါ၏ ခန္ဓာသုတ်တံခန္ဓာသုတ်ပရိတ်တော်သည်အာရုံကြထာယယောဂကေရှင်ကျမ်းမာခြင်းကြောင့်ငှာနောအမကံခန္ဓာသုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားကြည့်ခင်သူတော်စဉ်ပေါင်းတို့အားရကတုနိညာမသွေဆောင်လျှောက်ပါစေသတည်းခန္ဓာသုတ်တံခန္ဓာသုတ်ပရိတ်တော်သည်မင်္ဂလာဓာယကောင်းခြင်းမင်္ဂလာပြပြတို့ဖြစ်လာစေခြင်းကြောင့်ငှာနောအမကံ ခန္ဓာတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားကြည့်ခင်သူတော်စဉ်ပေါင်းတို့အားရကတုနိညာမသွေဆောင်လျှောက်ပါစေသတည်းခန္ဓာတုတ်ခန္ဓာတုတ်တော်သည်အန္တရာယဝီနောဒနထာယတွင်ပါအနေယအသွဲသွဲတို့မညှိတွဲအောင်အနေယဝုဒမယကိုပယ်ပြောင်းခြင်းကြောင့်ငှာနောအမကံခန္ဓာတုတ်ကိုရွတ်ဆိုနာယူကြသည် အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရကတုနိညာမသွေဆောင်ရှားဝပါစေတည်းတာဒုတာဒုတာဒု